အားလုံးမင်္ဂလာပါဆရာမဒီနေ့ပြောမယ်အကြောင်းကအခုချိန်မှာဘလို့နေထားပဲဖြစ်နေနေတိုးတက်ကြီးပွားလာဖို့เนาะကံအင်အားတွေစပြီးတော့အကျိုးပေးလာပြီးဆိုတဲ့သူတွေရဲ့เนาะထူးခြားတဲ့ပြောင်းလဲလာတဲ့လက္ခဏာအကြောင်းတွေကိုဆရာမဒါလေးကိုပြောပြချင်ပါတယ်အဲလူတွေကအဲသိချင်ကြတယ်ပေါ့เนาะဟိုပင်ပင်ပန်းပန်းစူးစမ်းရှာဖွေနေကြတာတွေရှိတယ်တချို့ကလည်းကျိုးစားသလားခရီးမတွင်တာတွေရှိတယ်တချို့ကလည်းပဲဘာလို့ရမှန်းမသိအောင်ပေါ့အခက်အခဲဖြစ်တာတွေရှိတယ်အမျိုးမျိုးပေါ့အဲ့တော့ဒါပေမဲ့အဲလူတွေဟာဘယ်ချိန်အဆင်ပြေမလဲဘယ်ချိန်မှာချမ်းသာတိုးတက်မလဲဆိုတာကိုသိချင်တဲ့အခါကျတော့ဘာလို့လဲဆိုတော့ဘယ်နေနေကြတယ်ပေါ့ဒါဆရာမရှိမှလည်းဒါလာမေးတဲ့သူတွေမှလည်းပဲဒါအဓိကကြတဲ့မိခွန်းထဲမှာတခုပါဝင်မယ်နော်ဘယ်တော့ကြီးပွားမလဲဘယ်တော့ချမ်းသာတိုးတက်မလဲစသဖြင့်ပေါ့အဲ့တော့ဘယ်နေမင်းရင်သိနိုင်သလားဆိုတော့သိနိုင်သို့တော့ဘယ်နေမမေးဘဲနဲ့ရောကိုဘဝကြီးပြောင်းလဲတိုးတက်လာဖို့ကြည်ပွားချမ်းသာလာဖို့အခြေအနေတွေနည်းနေပြီလားဆိုတာကိုဘလို့အခြေအနေဘလို့လက္ခဏာတွေနဲ့သုံးသပ်ကြည့်လို့ရတယ်လဲဆိုတာအဲ့ဒီအကြောင်းလေးကိုပြောပြချင်တာဖြစ်ပါတယ်နော်အဲ့တော့တကယ်ကိုဘဝမှာပြောင်းလဲလာတဲ့အခြေအနေပေါ့နော်ချမ်းသာခြင်းတိုးတက်ခြင်းအဆင်ပြေခြင်းဆိုရက်အကြောင်းအရာတွေအထိကြောင်လဲတိုးတက်လာမယ်သူတွေဟာစိတ်အခြေအနေကနေစပြီးကြောင်လဲတယ်เนาะစိတ်အခြေအနေကနေစပြီးကြောင်လဲတယ်အရင်တော့ကဘလို့ပဲเนาะစိတ်ကဒေါသတွေကြီးခဲ့စေတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုအံ့ဩစရာကောင်းအောင်ကိုယ်ပေါင်းအကျင့်မှာရှိတဲ့သူတွေကိုနားလဲပေးတတ်ပါတယ်เนาะအရင်ကာလမှာမိမိကိုမိမိစားဖို့တောင်ဘဒရာဘူးဆိုရဲလောက်အောင်เนาะအမောတက်ပြီးပြောရမယ်လူမျိုးတွေကအဲကိုပါဝင်ကျင်မှာစားဖို့တောက်ဖို့လိုအပ်လိုက်ကိုရှိခါတွေကကိုစားမဲ့တွေကဖဲ့ပြီးတော့ပေးနိုင်တဲ့စိတ်မျိုးတွေအထိဝင်လာတယ်ပြောရရင်တော့စိတ်အဆင်တွေပြောင်းလဲလာခဲ့ပါတယ်နောက်ဖရာတရားဖရာတရားနဲ့ပတ်သက်ပြီးတော့လည်းပဲเนาะအဆကဩခါသာဆိုပြီးတော့ဖရာဥချရောက်ဖို့ဦးတော်မှာအနည်းစင်ဝတ်မပြတ်ဆောင်ရွက်ဖို့ခက်ခဲပေမဲ့တဖြည်းဖြည်းနဲ့เนาะဒီရန်နာသုံးပါးကိုငါအသေးချရိုးရိုးတည်တည်လေးလေးဆဆနဲ့เนาะဆောင်ရွက်မှဖြစ်တော့မယ်အဋိဌာန်နဲ့ဝင်မှဖြစ်တော့မယ်တရားဓမ္မတွေနာကြားပြီးကိုယ်တိုင်ကြည်ညာပွားများအထောက်မှဖြစ်တော့မယ်အဆရှိသဖြင့်အဲ့ဒီလိုစိတ်အစဉ်တွေပြောင်းလာတယ်အဲ့တော့မင်းဆရာတော့ရှိတယ်เนาะဒါဆိုရင်ဆရာမဘုရားဘာသာဝင်နေပဲနော်ဒီလိုစိတ်အစဉ်တွေပြောင်းတဲ့ဒီလက္ခဏာတွေဖြစ်တာလားဘာသာကြားတွေကိုမဖြစ်နိုင်ဘူးလားဖြစ်တာပေါ့ဟိုဆရာမပြောနေတာလူသားအားလုံးကိုပြောတာဖြစ်တယ်နော်ဘာသာရေးကိုဟိုဘယ်ဘာသာဝင်ရဲ့လို့ဘယ်လူမျိုးရဲ့လို့ခွဲခြားပြောချင်မဟုတ်ပြောင်းလဲလာတဲ့စိတ်အစဉ်ဟာနှုတ်ညံ့သိမ့်ဝင်လာတယ်သူတို့ဘာကိုကုညီခြင်းနဲ့စိတ်တွေဖြစ်ပေါ်လာတယ်ကိုကိုယ်ခွေယုံကြည်ရဘာသာတရားနဲ့ပတ်သက်တဲ့သင်ကြားဆုံးမထားတဲ့အရာတွေကိုလိုက်နာဖို့เนาะကြံ့သုံးဖို့ဖြစ်ပေါ်လာတယ်စိတ်အစဉ်ပါเนาะအဲ့တော့ကိုရီးယားတော့เนาะအများဖြင့်ဆရာမမိတ်ဆွေတွေဟာဗုဒ္ဓဘာသာကိုယ်ခွေကြတဲ့ပုံကိုယ်တွေဖြစ်တယ်ဒါကြောင့်ဗုဒ္ဓဘာသာအကြောင်းကိုတော့နိုင်နိုင်ချွတ်ချွတ်เนาะအများဆုံးသိကြပြီသားဖြစ်ပါတယ်ဒါပေမဲ့အခြားသောအစ္စလမ်ဘာသာเนาะခရစ်စတန်ဘာသာဟိန္ဒူဘာသာတွေကရောဆိုင်ယာဆိုင်ယာဘာသာရဲ့သူတို့ကိုယ်ခွေယုံကြည်ရဖရာရှင်တွေကကောင်းချိုးဖြစ်ပေါ်စေမဲ့အဆုံးအမတွေကိုပဲပေးခဲ့ကြမှာဖြစ်တယ်။အဲ့တော့သူတို့ရဲ့ကောင်းချိုးဖြစ်ပေါ်စေမဲ့အဆုံးအမတွေကိုလိုက်နာလူစိတ်ပြင်းပြတာတွေ။အော်အဲ့ဒါဟာလေစိတ်အစဉ်ပြောင်းလဲလာတာပဲ။အခုဆရာမတို့ဒါဆွေးကြပါတော့နော်။ဆရာမတို့ဒီမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့အဆုံးအမကိုနာကြားလက်ခံထားတဲ့ဗုဒ္ဓဘာသာဝင်ဆရာမရဲ့မိတ်ဆွေနော်။အခုဒါကြည့်နေကြတဲ့မိတ်ဆွေအများစုပေါ့။ဆိုရင်အချို့သည်ဘဝမှာတိုးတက်ခြင်းကြီးပွားခြင်းချမ်းသာခြင်းကိုဖြစ်လို့တယ်ပေါ့အလုပ်တွေလည်းတအားကြိုးစားတယ်အပင်ပန်းခံတယ်ဒါပေမဲ့ဖြစ်မလာဘူးပင်ပန်းလိုက်တာသူတို့ဘဝမှာကြည့်လိုက်ရင်တက်တောင်တက်တာနဲ့အဆင်ပြေပေမဲ့ငါမှာတော့ဖြစ်ရတယ်ချင်းပင်ပန်းသလောက်မဖြစ်ပါလားဒါဆိုရင်တော့ငါဘာလို့နေသလဲပေါ့အဲ့ဒီလိုအတွေးတွေဝင်လာပြီးတော့เนาะကံကိုကြိုသိခြင်းတဲ့အတွက်ဘေးရင်မေးတယ်အဲ့တော့အဲ့ဒီကံကိုပြန်ဆင်ဖို့အတွက်ကောင်းမှုကုသိုလ်တွေတောင်းလဲပြီးတော့ပြုလုပ်ဖို့အခြေအနေတွေပေါ်ပေါက်လာတယ်။ဒါကမိမိဖြစ်လို့ဒါကို
မိမိရဲ့ဝရိယနဲ့ပြင်ဆင်တာအခုဆရာမပြောမယ့်အကြောင်းအရင်းညာဘာရေရယာမမဟုတ်ဘူးကိုကိုတိုင်းကကိုကောင်းဖို့အတွက်ပြင်ဆင်တာမဟုတ်ဘူးအဲ့ဒီလိုအခုအချိန်ကာလမှာခက်ခဲပင်ပန်းနေလေပဲခက်ခဲပင်ပန်းနေတယ်အခြေအနေပြည်လဲမှုမရှိဘူးဆိုလဲပဲတဖြည်းဖြည်းနဲ့စိတ်ကဘာဖြစ်လာလဲဆိုတော့ကိုချင်းစားတဲ့စိတ်တွေဖြစ်ပေါ်လာတယ်တင်နာတနာထက်တဲ့စိတ်တွေဖြစ်ပေါ်လာတယ်ကိုကြီးချင်းနဲ့စိတ်တည်းเนาะအဲ့ဒီလိုတွေဖြစ်ပေါ်လာတယ်အဲ့ဒါကတစ်ချက်နောက်တစ်ခုကသိသက်เนาะအေးအေးချမ်းချမ်းနေထိုင်လို့စိတ်ဖြစ်ပေါ်လာတယ်သိသက်အေးအေးချမ်းချမ်းနေထိုင်နေဆိုတာเนาะဟိုပြောရရင်เนาะဟိုအသိအဖွဲအုပ်စုတွေနဲ့ပျော်ပျော်ပါပါနေတဲ့အချိန်ကိုရှော့ခြင်းလာတယ်ပြောရင်တော့စိတ်ရှုပ်ထွေးမခံရတော့စိတ်ရှုပ်ပါတယ်ကွာเนาะငါအေးအေးဆေးပဲနေချင်ပါတယ်ကွာဆိုရယ်စိတ်ပြောင်းလာတယ်အဲ့ဒါဟာเนาะတွတ်တက်မဲ့အခြေအနေကောင်းနေအနာကိုရောက်လာတဲ့သူတွေရဲ့ထူးခြားတဲ့လက္ခဏာစိတ်ညစ်လို့မဟုတ်ဘူးเนาะစိတ်ညစ်ပါတယ်ကွာငါဘယ်သူနဲ့မှမတွေ့ကြဘူးတယောက်တည်းပဲနေချင်တယ်ဆိုတာပုံစံတစ်မျိုးအခုဆရာမပြောနေတာအဲ့ဒီပုံစံမဟုတ်ဘူးเนาะငါအေးအချမ်းချမ်းပဲနေချင်ပါတယ်သွားကြပါကွာမင်းတို့ဖာတာပဲเนาะငါတော့မလိုက်တော့ပါဘူးကွာစသဖြင့်ပါเนาะအများရန်အပင်အဖွဲတငယ်ချင်းမိတ်ဆွေတွေနဲ့အဲသွားလာနေတဲ့အချိန်ရများစွာသွားလာနေတဲ့နေရာတွေကိုလည်းပဲတဖြည်းဖြည်းနဲ့ပြင်းရည်လာတယ်အဲ့တော့ပြင်းရည်ပြီးဘာဖြစ်လာလဲဆိုတော့ငါ့အတွက်အကျိုးရှိတဲ့ဟာလေးတွေလှုပ်ချင်လာတယ်ဆိုရယ်စိတ်ဖြစ်လာတယ်စာဖတ်တယ်တရားဓမ္မတွေလေ့လာတယ်เนาะရုပ်ဖတ်တရစေပူဆောင်မှုနဲ့အဓိဋ္ဌာန်တွေလောက်လာတယ်အဲ့တော့အဲ့ဒါဟာတခုเนาะနောက်တစ်ခုတခုရေတန်ရှင်းရေမိမိကိုမိမိလေးတင့်တယ်အောင်နေထိုင်လာတယ်ငွေကြေးရှိခြင်းမရှိခြင်းပတ်စံရှိခြင်းမရှိခြင်းနဲ့မဆိုင်ဘူးမိမိကိုမိမိတန်ရှင်းအောင်နေထိုင်လို့တဲ့စိတ်တွေဝင်လာတယ်တင့်တယ်အောင်နေထိုင်လို့တဲ့စိတ်တွေဝင်လာတယ်တင့်တယ်အောင်နေထိုင်နေဆိုတာကအများကမြင်လိုက်တဲ့အချိန်မှာเนาะမျက်စိနောက်ဆက်ရဒါမှမဟုတ်စိတ်ရှုပ်ထွေးသွားစရာအနေအထိုင်အဝတ်အစားအမှုရာမဟုတ်တဲ့နေထိုင်မှုမျိုးအဲ့ဒါသိတင့်တယ်အောင်နေထိုင်တယ်လို့ပြောတာဖြစ်ပါတယ်အဝတ်အစားအသက်ဝတ်မှမဟုတ်ပါဘူးအဲ့တော့အဲ့ဒီလိုအနေအထိုင်နေကအစားကိုကစိတ်ပါလက်ပါနော်တရားရောက်ကနှိုးဆော်လို့မဟုတ်ဘူးစိတ်ပါလက်ပါပြောင်းလဲလာတယ်နော်နောက်တစ်ခုအနေနာခံပြီးကိုညီဖို့အတွက်ကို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 ပြန်ပြီးမေးခွန်းထုတ်ဆရာမလို့ပဲနဲ့ကိုကိုညိတယ်ဆိုကြပါစို့နော်ကို့မှာပတ်စံ1000ရှိတယ်ဆဲဝယ်ဖို့ဒီဆဲဒီညနေမတောင်းရင်မဖြစ်တဲ့အခြေအနေဒါပေမဲ့900လို့နေတယ်ကို့မှာလည်း1000ပဲရှိတယ်တစ်ဖက်က900လို့နေဖဲဆေးတော့မှာအရေးကြီးတာပေါ့ရောက်900ကိုကိုကိုနေပေးနိုင်ရလားဒီ1000ဝင်နေဘာလို့မလုပ်လဲနော်နေတတိ1000ဝင်ညနေထပ်ပြန်စားမှာလေမလောက်ရင်ဘယ်လိုလုပ်မလဲသူ့ကိုပေးလိုက်ရောစသဖြင့်ဒါဖြစ်တတ်တယ်နော်ကိုကိုကိုမေးခွန်းနေပြန်မေးပြီးတော့မှာ900ပေးမယ်ဆိုရယ်စိတ်ကနေရောဟဲ300တော့ယူသွားရောဟဲ200တော့ယူသွားဆိုတာဖြစ်တတ်တယ်နော်ဒါပေမဲ့တကယ်စိတ်အဆင်ပြောင်းလာတဲ့လူကဘယ်လိုဖြစ်လဲဆိုတော့ကိုကိုကိုမေးခွန်းမထုတ်တော့ဘဲနဲ့အရေးကြီးတယ်လို့ယူဆတဲ့အခြေအနေတွေပေါ်လာရင်အနစ်နာခံပြီးအနုတာခံပြီးကိုညိလိုက်တတ်တဲ့စိတ်အဆင်တွေပြောင်းလဲလာတယ်တော်တော်အံ့ဩစရာကောင်းတဲ့အပြောင်းလဲတွေနော်ဒါဆက်မနမူနာပြောရရင်เนาะတာရကလေးနဲ့တော့ပြလို့ရတယ်အခုအားလုံးသိတာပဲเนาะရေပေတွေဖြစ်သွားကြတယ်ဒါအများကြီးပဲ pride အသင်းဖွဲ့တွေကုညီကြတယ်သိကျေစုတင်မှုကောင်းတယ်ပီတိဖြစ်ဖို့လည်းအရင်ကောင်းတယ်เนาะမြင်ရတွေ့ရတာအဲ့ဒီထဲမှာမှလေဝေးမြို့ဗာအောက်တုခရွာလေးကမောင်ပေါ်ညာဆိုတဲ့ခလေးလေးကိုအားလုံးဒါ Facebook ပေါ်မှာတွေ့ကြပါလိမ့်မယ်เนาะမီဒီယာပေါ်မှာအများကြီးတက်လာတယ်ဒီကလေးလေးဟာအသက်17နှစ်ပဲရှိသေးတယ်။ဒါပေမဲ့ကလေးလေးပဲရှိနေပေမဲ့သူ့ရဲ့အတိတ်ကကံကုသိုလ်တွေကသူ့ကိုစောင့်နေတယ်။သူ့ကိုအကျိုးပေးတော့မယ့်ကံကုသိုလ်တွေကသူ့ကိုစောင့်နေတယ်။စောင့်နေတော့အဲ့ဒီကံကုသိုလ်ရဲ့တွန်းအားအရန်အားကြီးလာတဲ့အခါကျတော့သူ့ရဲ့စိတ်အဆင်ဟာဘယ်သူ့ကိုသူမေးခွန်းကိုပြန်မထုတ်တော့ဘဲနဲ့အနစ်နာခံအနော်တာခံပြီးတော့ကိုသူ့တပားကိုကုညီပေးမယ်ဆိုတဲ့စိတ်ဖြစ်ကိုဖြစ်အဲ့တော့ဟောငါလေမောက်သွားခဲ့ရင်ရောเนาะငါရင်းနဲ့သွားခဲ့ရင်ရောငါเนาะဒုက္ခရောက်ရင်ရောဆိုရဲငါဆိုရဲကိုယ့်ရဲ့ကိုချိုးကိုလုံးဝ
မစင်းစားတော့ဘဲနဲ့เนาะအတ္တကိုစွန့်ပြီးပရစိတ်အပြည့်နဲ့เนาะရွာရဲ့80ရာခိုင်နှုန်းကိုသူအသက်ကယ်လိုက်တယ်စိတ်ပြောင်းသွားတာเนาะပြောင်းသွားတယ်ဆိုတာသူ့ရဲ့မူလဗီဇစိတ်မှာအဲ့ဒီလိုเนาะဟိုပရဟိတစိတ်ရှိကောင်းရှိနေလိမ့်ဒါပေမဲ့ဒီအချိန်ကြီးကတိတ်အရေးကြီးတဲ့အချိန်လေကိုလည်းသိသွားနိုင်တယ်เนาะကိုလည်းသိသွားနိုင်တယ်ဒါအရန်ကိုโอ้บลูคอมเลยอันนี้ดิဖြစ်နေတဲ့အချိန်ဒါပေမဲ့သူ့ကိုသူမေးခွန်းပြန်မထုတ်ဘူးကိုကြီးမကိုဖြစ်မယ်ဆိုရင်စိတ်နဲ့ကိုကြီးလိုက်တယ်အဲ့တော့အဲ့ဒီလိုချက်ချင်းစိတ်တွေပြောင်းပြီးတော့လက္ခဏာတွေဟာတိုးတက်ကြီးပွားမဲ့သူတဲ့ရောက်ရဲ့လက္ခဏာအခြေအနေတွေဟာအဲ့ဒီလိုကိုကိုကိုမေးခွန်းပြန်ထုတ်ဖို့အချိန်ကိုမပေးတော့ဘင်းနဲ့ကိုကြီးတက်တဲ့သဘာဝတွေကိုချင်းစာပေးတဲ့စိတ်တွေနဲ့ရိုင်းမင်းတက်တဲ့စိတ်တွေပေါ်ပေါက်အဲ့တော့အားလုံးသိကြတဲ့အတိုင်းပေါ့နော်ဒီကလေးငယ်လေးကအသက်17နှစ်ပဲရှိတယ်နော်အသက်17နှစ်ဆိုရယ်ကလေးလေးတယောက်ကလူပေါင်းမြောက်များစွာပေါ့သူအသက်ကယ်ပေးလိုက်တယ်ဘလို့ကယ်ပေးလိုက်တာလဲလွယ်လွယ်ကူကူကယ်လိုက်တာမဟုတ်သူ့လေးငှားလိုက်တာမဟုတ်သူကိုယ်တိုင်အဲ့ဒီလေးနဲ့အသက်ဆုံးပြီးတော့သူကမြင်လိုက်တယ်ဘာဖြစ်လာလဲဆိုတော့အဲ့ဒီစိတ်အစဉ်ကြောင့်နော်သူ့ရဲ့ကိုချင်းစာစိတ်အနစ်နာခံစိတ်ပရဟိတစိတ်အတ္တကိုဆုံးပြီးပရဟိတစိတ်ကြောင့်သူကိုအားလုံးကဝိုင်းပြီးတော့ချစ်ခင်ကြတဲ့အတွက်အခုအိမ်ဆောက်ပေးတယ်ကြောင်းထားပေးတယ်เนาะစသဖြင့်ပေါ့သူ့ကိုဖြည့်ဆည်းပေးတာသူ့ဘဝမှာသူနေခဲ့ရတဲ့အသက်17နှစ်တာကာလမှာတစ်ခါမှမကြုံဘူးမတွေ့ဘူးတဲ့ဥစ္စာဒဏ္ဍဒါသူ့ရှိကိုဝင်လာမစဲတသေးသေးကိုဖြစ်ပြီးတော့ဝင်လာတယ်အဲ့တော့ဒါဟာအနည်းဆုံးနဲ့အထင်ရှားဆုံးတာရတကိုပြတာဖြစ်တယ်အဲ့တော့ဘဝမှာအဲ့လိုပဲတိုးတက်ကြီးပွားဖို့ကံတရားကတောင်းအားပေးလာပြီဆိုရင်အဲ့ဒီလူဟာကိုကိုကိုเนาะပြန်ပြီးတော့ဒရိထားကြည့်ပါစိတ်တွေပြောင်းလာတယ်အခုမိတ်ဆွေတို့လည်းကိုစိတ်ကိုကိုပြန်ပြီးတော့သုံးသပ်ကြည့်ပါเนาะဥပမာတစ်ခုခုပေါ့ကိုညီဖို့အခြေအနေတစ်ခုပေါ်လာတယ်ပတ်စံမမဟုတ်ဘူးเนาะငွေချေးမမဟုတ်ဘူးကိုညီဖို့တစ်ခုခုပေါ်လာတယ်လမ်းမှာလူတယောက်ကလေးတယောက်เนาะဒါမှမဟုတ်အဖွားအဖိုးတယောက်လဲကြသွားတယ်အตาလေးလှည့်ကြည့်ပြီးတော့ထွက်လာတယ်စိတ်နဲ့တခါလေအပြင်းလွားကို90ဖြစ်စေမ90ဖြစ်စေငါကိုမဖြစ်မယ်ဆိုရယ်စိတ်နဲ့သွားပြီးတော့ကုလိုက်တဲ့လူရဲ့စိတ်အခြေအနေနဲ့လုံးဝခြားနာသွားတယ်အဲ့ဒီလိုကိုကိုကိုမေးခွန်းမထုတ်တော့ငါသွားလုံးလို့ငါထူလို့ရောသူ့ကိုနိုင်မလားငါသွားလုံးလို့ရောဘာထူမှာလဲဘေးမှာလဲလူတွေရှိနေတာပဲဆိုရယ်ဟာတယ်ကိုကိုကိုမေးခွန်းထုတ်အဲ့လိုစိတ်အခြေအနေတကယ်ပြောင်းလာတဲ့လူကကိုကိုကိုမေးခွန်းမထုတ်တော့ဝေါ့ဆိုလူတယောက်လဲတာနဲ့ဝေါ့ဆိုကလေးတယောက်လဲဖိုးကိုဖွားကိုတယောက်လဲတာနဲ့ချက်ချင်းသူအိမ်နာကိုရောက်သွားပြီသူနိုင်တာတွေမနိုင်တာတွေသူကိုမေးခွန်းမထုတ်အဲ့ဥပမာပေးချက်အဲ့ဒီတော့ဘယ်လိုစိတ်အစဉ်တွေဖြစ်လာလဲဆိုတော့သူများကိုကူညီတဲ့စိတ်ကိုချင်းစာတဲ့စိတ်เนาะကျင်နာတဲ့စိတ်တွေဖြစ်ပေါ်လာတယ်ဒါဟာဘုရားဘာသာမှမဟုတ်ဘူးလေလူသားတိုင်းမှာရှိနိုင်တဲ့စိတ်အစဉ်တွေအဲ့ဒီလိုပြောင်းလဲလာပြီဆိုရင်တော့သိကြတယ်မကြခင်မှာအဲ့ဒီလူဟာနောက်ကနေတောအားပေးနေတဲ့အတိတ်ကပြုတ်ခဲ့တဲ့ကံကုသိုလ်အရှိန်တွေသူရှိရောက်တော့မကြခင်ရောက်တော့အဲ့ဒီလူရဲ့လက္ခဏာเนาะအဲ့တော့နောက်တစ်ခုအဲ့ဒီလူရဲ့စိတ်အစဉ်မှာဘာဖြစ်လာလဲဆိုတော့တဏ္ဍရှင်ရှင်မေချင်စိတ်ပေါ်လာအစကဘုဒ္ဓပတ်တိနေကောင်းနေလေတဏ္ဍရှင်ရှင်နဲ့တင့်တင့်တဲ့တဲ့နေချင်တဲ့စိတ်အဲ့ဒီလူတွေလည်းပေါ်လာနော်အဲ့တော့ပြောရရင်တော့အတိတ်ကပြုတ်ခဲ့တဲ့အကြောင်းတရားတွေဟာဆရာမတို့မိတ်ဆွေတို့အားလုံးကကုသိုလ်တွေကြီးပဲရှိတာမဟုတ်ဘူးအကုသိုလ်တွေလည်းရှိတယ်အကုသိုလ်ကလည်းသူအင်အားကောင်းရင်စောင့်နေတယ်စောင့်နေတယ်မဟုတ်ဘူးသူကတွန်းအားပေးတယ်ဘလို့တွန်းအားပေးလဲဆိုတော့ဒေါသဖြစ်လိုက်ဒေါသဖြစ်လိုက်အဲ့ဒီကောင်ချလိုက်အာမထူးกว่าတက်လိုက်ဟောဟာမထူးกว่าမင်းတို့တော့ဒုက္ခပေးနေအဲ့ဒီကောင်ဒုက္ခရောက်အောင်မင်းပြန်လုံးလိုက်အတိတ်အတိတ်တန်တရားကမိမိပြုတ်ခဲ့ဘူးတဲ့အာဟုတုကကို့အနိနာကိုရောက်လာပြီဆိုရင်အဲ့ဒီတွန်းအားတွေပေးတယ်အဲ့တော့ကိုကသိရအဲ့ဒီလိုစိတ်ဖြစ်လာပြီဆိုရင်ငါ့ကိုငါပြုတ်ခဲ့ဘူးတဲ့အာဟုတုတွေကငါ့ကိုတွန်းအားပေးနေပြီသူခိုင်းတဲ့အတိုင်းငါမလုပ်ဘူးစัจကျင်ဘက်ဖြစ်အောင်ငါနေမယ်ဆိုပြီးတော့ကောင်းတဲ့စိတ်ကိုပြောင်းလိုက်တယ်အဲ့ဒီစိတ်ပြောင်းလဲပြတ်ဖို့လိုတယ်ဒါကအကုသိုလ်အင်အားတွေကနောက်ကတွန်းအားပေးခံရတဲ့သူတွေအဲ့တော့အကုသိုလ်တွေ
နင်းနီးတွန်းအားပေးခံရတဲ့သူကတော့ခုနကကောင်းမှုကုသိုလ်ကိုကိုယ့်ကိုယ်ကိုမေးခွန်းပြန်မထုတ်ပဲနဲ့လုပ်တယ်လို့ပဲအကုသိုလ်အင်းအားအရန်ကြီးပြီးတော့အနာနဲ့ကပ်ပြီးတွန်းအားပေးရင်ကိုယ့်ကိုယ်ကိုမေးခွန်းပြန်မထုတ်တော့နော်အဝေးကနေတွန်းအားစပေးလာပြီဆိုရင်တော့အဲ့ဒီအကုသိုလ်ကသူ့ကိုတွန်းအားပေးနေပြီမဲ့သူ့ကိုယ်သူမေးခွန်းပြန်ထုတ်တယ်မာဒီကောင်ခေါင်းကိုရိုက်ခွဲလိုက်ပြီဒီကောင်ခေါင်းကွဲသွားပြီဒါပေမဲ့ငါပြဿနာတက်ရငါနောက်မှာငါမိမရှိတယ်ငါကလေးရှိတယ်ငါမိရှိတယ်ငါဖေရှိတယ်မဖြစ်သေးပါဘူးဟောသူ့ကိုယ်သူမေးခွန်းပြန်ထုတ်ဖို့အချိန်ရှိတယ်အဲ့တော့အကုသိုလ်အင်အားအနာကတ်လာပြီဆိုရင်သူ့ကိုယ်သူသူမေးခွန်းပြန်ထုတ်ဖို့အချိန်မရှိဘူးပြန်လဲမေးခွန်းမထုတ်တော့အာရှုပ်ရက်ကွာကွာဆိုတော့အဲ့ဒီလိုအစဉ်ကျင်မဲ့စောင့်ရက်တက်တယ်အဲ့တော့အခုဆိုချင်တာကဆရာမအဓိကပြောချင်တာကုသိုလ်အင်အားနောက်ကနေတောင်းအားပေးမှုအနိကရှိလာပြီဆိုတဲ့သူတွေအကြောင်းကိုပြောပြမယ်လူတွေမှာကုသိုလ်အကုသိုလ်နှစ်ခုရှင်တွဲပြီးရှိနိုင်တာဖြစ်လို့အကုသိုလ်နောက်ကနေအင်အားကြီးစွာတောင်းအားပေးနေပြီဆိုတဲ့သူတွေဘာလုပ်ရမလဲဆိုတာလေဆရာမဒါကိုပြောချင်အနိကလာပြီးတော့အကုသိုလ်အင်အားတွေကတောင်းအားပေးပြီဆိုရင်အဲ့ဒီလူတွေဟာလက်တွေ့မလုပ်ဖြစ်ခဲ့ရင်လားသူတပားပေါ်မှာဘဝင်မကျဖြစ်ဖို့အလွန်လွယ်တယ်နောက်တန်တရများတယ်အဲ့လိုအကုသိုလ်နောက်ကတွန်းအားပေးခံရတဲ့သူတွေကနော်တန်တရများတယ်နော်တန်တရစိတ်နဲ့ပဲဆက်ဆံတတ်လာတယ်တဖြည်းဖြည်းနဲ့ပောင်းဝင်းချင်တဲ့ပောင်းတင်ဆက်ဆံရေးမှာပောင်းတင်ဆက်ဆံရတာခက်ခက်ခဲခဲဖြစ်လာတယ်မပြောချင်တော့စကားမပြောချင်ဘူးသူ့အဖက်လည်းမလုပ်ချင်ဘူးအရင်လည်းမဆိုင်ချင်ဘူးဆိုတော့စိတ်မျိုးတွေဖြစ်လာတယ်အဲ့ဒါဟာနောက်ကနေနော်ဒီအကုသိုလ်တွန်းအားပေးလာတဲ့အခြေအနေအဲ့တော့အဲ့လိုသူမျိုးတွေဟာဘလို့ပြင်ဆင်မှုနဲ့ကာဗာလုပ်ထားရတယ်ဆိုတော့မေတ္တာဘာဝနာပွားရတယ်ဘယ်သူတွေကိုမေတ္တာဘာဝနာပွားရလဲဆိုတော့မိမိနေထိုင်တဲ့အိမ်အဆောင်အလျှောက်တယ်အိမ်နဲ့အိမ်ကိုမှီ၍မှီတင်းနေထိုင်ကြတော့အဆောင်အလျှောက်များဒါကတော့အိမ်ဆောင်ကကိုပြောတာမိမိကိုယ်ကိုမှီ၍နော်ရရှိလာနိုင်သောအဆောင်အလျှောက်များဒါဆိုရင်တော့ကိုယ်ဆောင်မယ်ကိုယ်ဆောင်မယ်ဆိုတာဆရာမပြောပြထားဘူးလို့ကိုစောင်းနဲ့ဆိုတာเนาะဟိုဘေးမှာဟိုကတ်ပြီးတော့လိုက်နေတာမဟုတ်ဘူးเนาะအဲ့တော့မိမိကိုကိုမှီ၍ပေါ်ပေါက်တာတက်တော့ကိုစောင်းနဲ့ညာမိမိနေထိုင်တဲ့ရက်ွက်မြို့ရွာလမ်းမှာเนาะမှီတင်း၍ဖြစ်ပေါ်လာတော့နဲ့ညာအဲ့ဒါလဲလမ်းစောင်းနဲ့မြို့စောင်းနဲ့ရွာစောင်းနဲ့ပေါ့အဲ့ဒီပုံကိုယ်တွေကိုမြစ်တာပို့ပြီးအဲ့ဒီပုံကိုယ်တွေကိုမြစ်တာပို့ပြီးရင်မိမိနဲ့ဆက်ဆက်သမျှကုန်တော့မိတ်ဆွေတငယ်ချင်းခုနှစ်ရက်သားသမီးမိသားစုအားလုံးကိုမြတ်တာပို့အဲ့ဒီမြတ်တာပို့တဲ့အချိန်မှာကျမ်းမာကြပါစေချမ်းသာကြပါစေဘေးကင်းကြပါစေရန်ရှင်းကြပါစေလို့ဗဇက်ကရွတ်ရုံနဲ့အဲ့ဒီမြတ်တာမတက်ရောက်မြတ်တာတက်ရောက်ဖို့အတွက်မိမိကိုယ်တိုင်အရင်ဆုံးစိတ်လျှော့ရမယ်စိတ်လျှော့ရဲဆိုတာဟာတင်းနေသောခန္ဓာကိုယ်ကြွက်သားတွေကိုလျှော့တယ်လို့မိမိရဲ့စိတ်ကိုလည်းလျှော့ရစိတ်ကြောင့်ရုပ်ဖြစ်တယ်လို့ဆိုတဲ့အတွက်ကြောင့်စိတ်ဒီအဓိကဖြစ်တော့လေရုပ်ကိုအရင်လျှော့ရမယ်။ဘာလို့ရမလဲဆိုတော့တင်းတောင့်နေသောကြွက်သားတွေကိုလျှော့ချမယ်။အသက်ဝမရှူထုတ်လိုက်မယ်။အဲ့ဒါမျိုး၃ချိန်လုပ်ပြီးတော့ခန္ဓာကိုယ်ကြွက်သားတွေညော့သွားပြီဆိုရင်စိတ်အဆင်ကိုလျှော့ချလိုက်ပြီးတဲ့အခါမှာမိမိမြတ်တာပို့တက်တဲ့မြတ်တာပို့နီးနဲ့မြတ်တာပို့ပါ။အဲ့ဒီလိုမြတ်တာပို့တဲ့အချိန်မှာတော့ဆရာမကလေမေတ္တာတုတ်ကိုယူပြီးတော့မေတ္တာပို့တာထက်မိမိနားလေတဲ့အ내အဓိပ္ပာယ်ပြန်ဆိုထားပြီးသားမေတ္တာပို့ခြင်းမျိုးကိုပဲဆောင်ရွက်တယ်။အဲ့ဒါမျိုးကိုနေ့စဉ်နေ့စဉ်မပြတ်နဲ့နဲ့တိုင်းဆောင်ရွက်ဖို့လိုအပ်ပါတယ်။နောက်အဲ့ဒီလိုအကုသိုလ်ကိုနောက်မှာကံနေပြီလို့စိတ်ထဲမှာတန်တရာဖြစ်ပြီးငါကံမကောင်းဘူးငါအကုသိုလ်ကြီးညာလိုက်တာငါဟိုလူကိုပြောတာစကားမှားသွားပြီ။ငါအဲ့လိုတော့အဲ့ဒီလိုကြီးပြောမိလိုက်တယ်။အဲကိုကိုကိုသိတယ်နော်။အဲ့ဓာဒီဟာနောက်ကအကုသိုလ်ကကပ်ပြီးတော့တွန်းအားပေးနေတာအဲ့ဒီလိုလူမျိုးတွေဟာမေတ္တာပို့ရင်အတန်ထွက်ပြီးမေတ္တာပို့ပေးပါစိတ်ထဲကနေမေတ္တာပို့ခြင်းကိုမဖြစ်ပါနဲ့နော်အဲ့တော့အဲ့ဒီလိုဆောင်ရွက်ရမယ်ဟုတ်ပြီကဲဒါဆိုရင်ကြီးပွားတိုးတက်ဖို့အတွက်ထူးခြားတဲ့လက္ခဏာတွေမိမိကိုယ်မှာဖြစ်လာပြီလားဖြစ်နေပြီလားလို့မိမိကိုယ်မိမိသုံးသပ်ကြည့်ရင်သိအကယ်၍ငါတော့နော်တိုးတက်တော့မယ်ကြီးပွားတော့မယ်ဆိုပြီးကိုယ့်ကိုယ်ကိုဝန်တာပြီးတော့ဖြစ်နေပေမဲ့နော်စကားပြောတဲ့နေရာမှာတစ်ဖက်လိုနစ်နာသွားအောင်ပြစ်ပြစ်နစ်နစ်ပြောနေသေးတယ်ဆိုရင်မရောက်လာသေးဘူး
အဲ့ဒီကံအထောက်အပံ့ဟာအဝေးမှာပဲရှိနေသေးတယ်လို့နားလည်ပါเนาะဒါကြောင့်မလို့စကားပြောဆိုတာစင်ချင်မှာနှုတ်ရဲ့စကားလုံးရွေးချယ်မှုကိုစင်ရင်ပြီးရင်မြတ်တာတရားပွားများနေထိုင်မယ်ဒါเนาะကံကုသိုလ်တွေအစမှာအနည်းနာမှာရောက်နေတဲ့ပုံကိုယ်တွေเนาะဆိုတော့မိမိရဲ့စိတ်အစဉ်မှာဖြစ်ပေါ်နေတဲ့ကုသိုလ်စိတ်တွေကိုလည်းပဲပြန်ပြီးသုံးသပ်ပါပြန်သုံးသပ်ပါသုံးသပ်ပြီးမိမိပြုတ်ခဲ့တဲ့ကုသိုလ်တွေကိုအမြဲတမ်းပြန်ဆင်ခြင်းပြီးဝမ်းမြောက်ဝမ်းသာဖြစ်ပေးပါပြောရရင်တော့နော်ကုသိုလ်ဆိုတဲ့အရှိန်ကြီးဟာတောက်နေပြီအဲ့ဒီအရှိန်ကြီးဟာတောက်နေတဲ့အချိန်မှာကိုကတော့ကောင်းတဲ့စိတ်တွေနဲ့ကောင်းတဲ့အလုပ်တွေလုပ်လိုက်တယ်အရှိန်အင်းအားကျသွားတာနဲ့ဝုန်းဆိုတောက်နေတာကိုကောင်းတာတွေလုပ်ပေမဲ့တောက်နေရင်သူမဟုတ်တော့တယ်လို့ပဲစိတ်တွေတို့ဒေါသတွေဖြစ်เนาะဆုံးဖြတ်ချက်တွေမှားဖြစ်တတ်ပါလေအဲ့ဒီကုသိုလ်အရှိန်ဟာကိုယ့်ရှိကိုရောက်လာတဲ့အရှိန်ဟာဇက်တိုက်ဇက်တိုက်ဇက်တိုက်ဖြစ်ဖို့အတွက်ကိုပြုတ်ပြီးတန်ကုသိုလ်တွေကိုပြန်ပြီးစင်ချင်မှာဝမ်းမြောက်ဝမ်းသာဖြစ်ပါမိမိပြုတ်ခဲ့တဲ့ကောင်းသောအလုပ်เนาะကောင်းသောအလုပ်ကောင်းသောအပြုမှုကောင်းသောစကားတွေကိုတနေ့တာအတွက်ပြန်ပြီးတော့စင်ချင်ကြည့်ပါပြန်ရင်အဲ့ဒီကောင်းသောအလုပ်ကောင်းသောအပြုမှုကောင်းသောစကားတွေကိုစင်ကျင်တဲ့အချိန်မှာပေါ်ပေါက်လာတဲ့ပီတိစိတ်ကလေးကိုအသေးချခံစားပြီးတာဓုတာဓုတာဓုလို့မိမိပြုတဲ့အမှုကိုမိမိတာဓုပြန်ခေါ်ပါအဲ့ဒါဒီမိမိမှာရှိနေတဲ့ကံကုသိုလ်တွေတွန်းအားပေးတဲ့အင်အားကိုအချိန်ကျမသွားစေပဲပို၍ပို၍အင်အားကြီးမားလာစေမှာဖြစ်တယ်နော်ဒါကြောင့်လူတယောက်ဟာမိမိရဘဝဟာမကြခင်မှာကြီးပွားတော့မယ်တိုးတက်တော့မယ်ဆိုရင်အခုအချိန်မှာငါတို့အချိန်နေနဲ့စဉ်းစားစရာမရှိပါဘူးကွာအဲ့ဒီအနေထားကိုငါတို့ကအခုကအရန်ကိုကြက်တဲ့အရန်ကိုပင်ပန်းအရန်ကိုဆင်းရဲနေတဲ့အချိန်ပဲလို့ဆိုပြီးစိတ်မလျှော့လိုက်ပါနဲ့ချက်ချင်းဆိုသလိုရပိုင်းတွင်လပိုင်းတွင်မှာတိုးတက်ပြောင်းလဲသွားတဲ့လူတွေအများကြီးပါအဲ့တော့အားလုံးသိနိုင်တဲ့နော်တော့တော့နေမှာတာရကလေးနဲ့ပြောရင်တော့ခုနဆံမပြောလိုက်တဲ့เนาะမောင်ပေါ်များလေးကိုပဲတာရကပြုပြီးပြောရမှာဖြစ်ပါတယ်အဲ့တော့เนาะဒါဒီကလေးလေးဆိုရင်ဘာကမှညောင်းနေချက်မရှိတာเนาะဘာညောင်းနေချက်မှမရှိဘူးအဲ့တော့အဲ့လိုလို့ကုသိုလ်လုပ်နေတဲ့အချိန်မှာဆံမခဏခဏပြောပါတယ်เนาะကုသိုလ်စိတ်နဲ့အလုံးလုပ်တဲ့သူပြီးတကယ်စစ်မှန်တဲ့ကုသိုလ်စိတ်ရှိရင်ညောင်းနေချက်မရှိဘူးညောင်းလက်နဲ့ဆိုကြတဲ့ကအဲ့ဒီကုသိုလ်ဟာတောင်းမှုပြုလို့ကုသိုလ်လို့ဆိုပေမဲ့မိန်တော်ကုသိုလ်လို့ခေါ်ပါတယ်လူတယောက်ကိုပဲကူညီတာဖြစ်စီเนาะပြိဿငယ်လေးတွေကိုကြွေးမွေးလိုက်တာပဲဖြစ်စီညောင်လင်းချက်တစ်ခုထားလိုက်မယ်ဆိုရင်တော့အဲ့ဒီကုသိုလ်ဟာကုသိုလ်တရားလို့ဆိုနိုင်နေမယ်မိန်တော်ကုသိုလ်ပါတောက်ပတော့ကုသိုလ်ဖြစ်ဖို့အတွက်ကုသိုလ်ပြုတ်တဲ့အချိန်မှာညောင်လင်းချက်နဲ့စောင့်ရခြင်းကိုရှောင်ရမှာဖြစ်ပါတယ်နောက်ဆုံးဖျားရှင်ကိုပန်းပူစောခြင်းတောက်တော်ရခြင်းကတ်လူခြင်းဆုံးကတ်လူခြင်းပြုတ်လုပ်တဲ့အချိန်မှာတော့ဖျားရှင်ရဲ့ယရနာသုံးပါးကိုလှူဒန်းရင်ငါတော့ကုသိုလ်ရမယ်ဟေ့ဆိုရဲစိတ်ကိုယ်တော်ဖြောက်ပြစ်ထားရမှာဖြစ်ပါလေ။နော်။ရဆိုရဲရတစ်လုံးကိုမေ့ထားပြီးတော့မိမိပြုတ်ရမယ်ကုသိုလ်တွေကိုစက်တိုက်ဆောင်ရွက်သွားပါ။အဲ့တော့ဇမအခုနောက်ဆုံးပြောချင်တာကတော့မိမိကိုမိမိပြန်ပြီးစင်ကြင်ကြည့်ပါ။ငါသည်နှုတ်အဖြစ်ကုသိုလ်တရားကိုတနေ့တာအများဆုံးပြုတ်နိုင်ရလား။နော်။မိမိရဲ့နှုတ်အဖြစ်ကုသိုလ်စိတ်နဲ့ပြောနိုင်ပြီဆိုရင်တော့အခြေအနေကောင်းနေရောက်လာဖို့နှိကက်နေပါပြီမိမိစိတ်တရံမှာရောနှုတ်ကသတိထားပြီးပြောပြီမဲ့စိတ်တရံမှာရောဘာဖြစ်နေသလဲကိုယ်စိတ်တရံမှာရောညှဉ်းနွမ်းနေသလားဒါမှမဟုတ်ဟန်ဆောင်ပြီးပြောလိုက်ရတာလားတကယ်ပဲစိတ်ထဲမှာအဲ့ဒီလိုမေတ္တာစိတ်နဲ့ပြောတာလားကိုယ့်ကိုယ်ကိုမေခုံပြန်ထုတ်ပါအဲ့ဒီလိုစင်ကြင်ကြည့်ပါနော်နောက်တစ်ခါအမှုအရာအမှုအရာအဖြစ်ဆရာမအဲ့ဒါလေးလည်းတစ်ချက်နော်ပြောချင်ပါတယ်ဆရာမတို့အများဆုံးအမျိုးသမီးမိတ်ဆွေတွေမှာဖြစ်တတ်ပါတယ်။ဆရာမကနော်ဟိုနမိတ်လက္ခဏာတွေအရာပြောခြင်းဖြစ်ပါတယ်။အမျိုးသမီးတွေကစကားပြောတဲ့အချိန်မှာစိတ်နဲ့ပြီးပြောတတ်တယ်။စိတ်နဲ့ပြီးပြောတဲ့အတွက်မကောင်းတဲ့အကြောင်းအရာတစ်ခုကိုပြောတော့မယ်ဆိုရင်တစ်ဖက်လူမကောင်းတဲ့အကြောင်းကိုပိုပီးပြင်စေဖို့ကိုယ့်စကားကိုနားထောင်နေတဲ့လူရှေ့မှာညနာရဲ့အမှုရာဟာတော်တော်လေးကိုနော်ပြောင်းလဲပြစ်ပြီးတော့ပြောတတ်တယ်အဲဆိုလိုချင်တာကနည်းနည်းရွက်ရွက်ဆောင်းဆောင်းပေါ့နော်မဲ့ရွက်ပြီးတော့ပြောတာမျိုးတွေစင်ချင်မှာ
လုံးဝစင်ကြယ်မှာเนาะညီမအဲ့ဒါလေးလဲဒါကြုံလို့ပြောပြတာပါလုံးဝလုံးဝမလုပ်ပါနဲ့เนาะအမုံရအဖြစ်အဲ့ဒီလိုအမျိုးသမီးတွေမှာအထူးသဖြင့်အမျိုးသမီးတွေများလို့เนาะအဲ့ဒီအမုံရမျိုးဒါကြောင့်အမျိုးသမီးတွေလို့ခေါင်းစဉ်တက်တာပါအမျိုးသားတွေလည်းတချို့ရှိနိုင်ပါတယ်အဲ့တော့အမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်ပါနော်လူတိုင်းလူတိုင်းကိုအချင်းကျော်ပါတယ်နော်ကောင်းသောစကားကိုပြောတဲ့အချိန်မှာပြုံးရွှင်ပြီးကြည်လင်သောညံ့နာနဲ့ကြည်လင်သောအမှုအရာနဲ့ပြောတဲ့ခဲ့တော့ပဲလိုအပ်ချက်ရှိလို့ပြောရင်လည်းပဲလိုအပ်ချက်ကိုသာဥတီပြောပြီးအဲ့ဒီလိုအပ်ချက်ပေါ်မှာထပ်ပြီးတော့အထူးပြုတဲ့ပုံစံနဲ့ညံ့နာရဲ့အမှုအရာရွက်ဆောင်ပြီးပြောတာကိုလုံးဝရှောင်ပါအဲ့ဒါဒီနမိတ်ဖြစ်ပါနမိတ်ဖြစ်ပါလေနော်အဲ့တော့အဲ့ဒီလိုလဲမဖြစ်စေဖို့တတိထားပါအဲ့တော့ထူချံတိုးတက်ပြီးကြီးပွားတော့မယ်သူတွေမှာအဲ့ဒီနမိတ်လက္ခဏာတွေဘယ်တော့မှမဖြစ်ပါဘူးနော်မဲ့ရွက်ပြီးတော့ချိတ်နော်ညနာမှာတချို့ပြောရပါလေပါဇက်ကနှစ်ရက်မှာတက်ချိတ်တယ်ပါအဲ့တော့အဲ့ဒီလိုအမှုအရာတွေရှိနေတဲ့လူဟာအခက်အခဲပြဿနာတွေကြုံစေနိုင်တဲ့လက္ခဏာဖြစ်ပါလေလုံးဝမလုံးမိပါစေနဲ့မိမိကအာရပါရပြတ်တက်လို့အဲ့ဒီလိုမျက်နှာအမှုရာတွေပါဝင်တတ်တယ်ဆိုရင်တော့မိမိကိုမိမိသတိထားပြီးစင်ကြင်သွားပါနော်ကြည်လင်သောမျက်နှာနဲ့ကြည်လင်သောနော်ရုပ်စင်းတရံပုံစံအတိုင်းနဲ့သာမိမိလိုရာစကားကိုပြောပါတစ်ဖက်သူရဲ့လိုအပ်ချက်ကိုပြောတဲ့အချိန်မှာအပြစ်တင်သောစကားထက်အဲ့ဒီလူရဲ့လိုအပ်ချက်ကိုသာထောက်ပြပြောဆိုတဲ့စကားလုံးဖြစ်အောင်လဲသတိထားပြီးပြောပေးပါဒါဆိုရင်တော့အတင်းအဖြစ်ပြောခြင်းဆိုတဲ့အခြေအနေကနေလွတ်ကင်းသွားတယ်လို့အတင်းအဖြစ်ပြောနေတဲ့အချိန်မှာเนาะပြောသူရဲ့မျက်နှာမှာပေါ်ပေါက်တက်တဲ့เนาะမျက်နှာရဲ့အမှုအရာတွေလည်းပြောင်းလဲသွားမှာဖြစ်ပါတယ်အဲ့ဒီနမိတ်တွေကိုဆရာမမြင်စေချင်ပါဘူးအဲ့ဒီနမိတ်တွေသည်အမှုပြဿနာတွေဖြစ်ပေါ်တတ်တဲ့နမိတ်ပါရှုပ်ထွေးသောကိစ္စတွေဝင်ရောက်လာတတ်တဲ့နမိတ်ပါเนาะမိသားစုအတွင်းမှာမထင်မတဲ့လိုအပ်ချက်တွေပေါ်ပေါက်လာနိုင်တဲ့နမိတ်ပါ။ဒါကြောင့်အဲ့ဒါဒီမကောင်းသောနမိတ်ဖြစ်ပါလေ။ဒါကြောင့်เนาะညံ့တာကိုအမှုအရာအဖြစ်တင့်မြတ်သောတင့်တယ်သောအမှုအရာမျိုးနဲ့သာစကားပြောဆိုဖို့တတိထားပေးပါ။အဲ့တော့ကောင်းမွန်တဲ့เนาะကံတွေအတိတ်ကပြုတ်ခဲ့တဲ့ဆိုးကံကောင်းကံနှစ်ခုကအစဉ်မြဲဆောင်နေပါလေ။မိမိရဲ့နမိတ်လက္ခဏာတွေပေါ်မှာမူတည်ပြီးတော့ကောင်းကံကိုတကားဖွင့်ပွေးတဲ့အင်အားကြီးလာရင်ကောင်းကံကနောက်ကနေအနိကတွန်းအားပေးလာတော့မှာဖြစ်တယ်။ဆိုးကံကိုတကားဖွင့်ပေးနေတဲ့အမှုရအမှုအကျင့်တွေနဲ့နေထိုင်နေဆိုရင်တော့ဆိုးကံကိုတကားဖွင့်ပေးတာနဲ့အတူတူဖြစ်တယ်။ဒါကြောင့်မိမိဟာအခုလက်ရှိအချိန်မှာဘယ်အခြေအနေဘလို့အနေအထားမှာပဲဖြစ်နေပါစေ။တစ်ဖြည်းဖြည်းနဲ့သူဟာတရိပ်ထားเสียမလို့ပဲနဲ့ကိုနော်တမင်ကိုတရိထားဖန်တီးရတာမျိုးမဟုတ်ဘဲနဲ့ကိုလူညံ့တိမ်မွေ့တင့်တယ်တဲ့မျက်နှာအမှုရာနဲ့စကားပြောဆိုခြင်းသူတော်ဘာကိုကူညီခြင်းစောက်ရှောက်တတ်ခြင်းအတ္တစိတ်ထက်ပရစိတ်ပို့ပြီးအင်အားကြီးမားလာခြင်းနဲ့တခေါ်ရင်တင့်တယ်တန့်ရှင်းစွာနေထိုင်လိုခြင်းအဆရှိတဲ့အခြေအနေတွေကိုတိတ်တိတ်တာတာပြောင်းလဲလာပြီးဆိုရင်တော့နောက်မှာကံတကားကြီးပွင့်ဖို့စောင့်နေပါပြီနောက်ကကုသိုလ်ကံတရားကြီးကကိုယ့်ကိုတွန်းအားပေးဖို့လာနေပါပြီလို့နားနေပါအဲ့ဒီလိုပုံကိုယ်တွေကမကြခင်မှာခြေပွားတုတ်တဲ့ချမ်းသာတော့မှာပဲဖြစ်ပါတယ်ဒါကြောင့်ဆရာမအခုပြောပြတယ်နမိတ်လက္ခဏာအခြေအနေတွေအတိုင်းအချို့ကအဲ့ဒီရောက်လာမဲ့ကံကုသိုလ်တွေကဝေးနေသိရင်မိမိကိုယ်တိုင်ပြုတ်ပြင်းပြီးနေထိုင်ဖို့လိုပါတယ်ကံကုသိုလ်တွေတော်အားပေးတဲ့အင်အားနီးလာပြီဆိုရင်တော့သူတည်သူ့ကိုသူလည်းပြန်မင်းเสียရမေကွန်ထုတ်เสียမလို့တော့အောင်သူ့ရဲ့စိတ်အစဉ်တွေသည်တိတ်သာသွားပြောင်းလဲနေတဲ့အခြေအနေတစ်ခုကိုတွေ့ရပါလိမ့်မယ်။ဒါကြောင့်မလို့မိတ်ဆွေတို့လူတိုင်းဟာကောင်းမွန်တဲ့အတိတ်ကံကုသိုလ်ကြီးမိမိရှိဖို့အနိကရှိနေတဲ့လူဖြစ်ချင်မှဖြစ်မှာပါ။အနိကရှိနေတဲ့လူကတော့ဆရာမပြောတော်လို့ပဲအထုတက်လည်းဖန်တီးเสียမလို့တော့ပြီမဲ့အနိကရောက်လာသေးတဲ့ကံကုသိုလ်အရှိန်တွေကိုရယူလို့တဲ့ပုံကိုယ်တွေကတော့ဆရာမခုနကပြောခဲ့သလိုပဲမိမိကိုမိမိသတိထားစင်ခြင်းပြီးနေထိုင်သွားဖို့လိုပါတယ်လို့ပြောရင်းနဲ့เนาะဒါလေးကိုဆရာမအားလုံးကိုသိစေခြင်းလို့
နာပြီးပြောပြပေးလိုက်တာပဲဖြစ်ပါတယ်အားလုံးကျမ်းမာချမ်းသာကြပါစေ